ตะจี้ปกกูริบ่เนาะตะจี้ปกกูริซาบาเลยพี่แล้วบลูอัตแตอยู่ป้ายชาริโอตะจี้ปกกูริลูขอตะเลสุราริโอซาพี่แล้วเสียอีอ่ะพี่จ้าพี่บ่าวရှင်ครับอีซาโรตะจี้ปกกูบ่เนาะอะแล้วเดียรูတော့မျိုးစုံခေါ်ကြတယ်ပေါ့လေအင်္ဂလိပ်လိုတော့တချို့ကြတော့ older adults လည်းသုံးနေပေါ့เนาะတချို့ကတော့လည်း senior citizens ဆိုပြီးတော့လည်းသုံးနေပေါ့အဲ့တော့ဇာတ်တော့တကယ် တက်မှတ်ကြပါတယ်ဟုတ်ကဲ့အဲ့တော့ဒီတက်60နောက်ပိုင်းကိုဇာတို့တက်ကြီးရွယ်ဦးလို့တက်မှတ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီတက်60ကတော့အဓိကတော့ဇာတို့ဒီ Zifam, caring for well-being.